ဟိုမောက်ပန်ဆယ်လိုဟိုအမှုတချို့နဲ့ပတ်သက်ပြီးတော့တိုင်ကြားထားတာမျိုးရှိတယ်လို့ဟိုကျွန်တော်တို့အဲ့လိုမျိုးသိရပါတယ်ဆိုတော့ဘာအမှုတွေကိုတိုင်ကြားထားတယ်လဲဟိုဘယ်ကိုတိုင်ကြားထားတယ်လဲဆိုတော့အဲ့ဒါလေးနည်းနည်းအရေးရှင်းပြပေးပါခင်ဗျာနံပါတ်1လက်နက်မောင်းခုမှုနံပါတ်2ငွေကြေးခွာချမှုအာဒီမန်နီလန်ဒရီပေါ့နော်နံပါတ်3အချက်ကြတော့ဒီအခွန်ဝင်ငွေတွေကိုလိမ်လည်ပြီးတော့အလူငွေတွေပေါ့နော်အဲ့ဒီဟာတွေကိုလိမ်လည်ပြီးတော့ဒီဟိုအိမ်တွေဘာတွေဝယ်တဲ့အတွက်ဒီအမေရိကန်နိုင်ငံသားတွေရဲ့ဒီ financial force ပေါ့နော်အဲ့ဒီအတွက်ကိုအမေရိကန်ဒီ Department of the Treasury ဒီဘဏ္ဍာရေးအခွန်ဌာနကိုကျွန်တော်တိုင်နေပြီးတော့ FBI ကျွန်တော်တိုင်ထားတယ်ပြီးတော့ဒီ Homeland Security Department အဲ့ဒီကိုကျွန်တော်တိုင်ထားတယ်3ခုပေါ့ Department 3ခုကျွန်တော်တိုင်ထားဟိုအမှုကလည်း3ခုပါလားအမှုကလည်း3ခုပဲပြီးတော့4ခုဆိုတာကဒီနောက်တစ်ခုကဒီဟို Genocide ပေါ့ Genocide ဒီဒီမျိုးလုပ်တက်ဖက်မှုအားပေးမှုအဲ့ဒီအတွက်ကိုလည်းကျွန်တော်ဒီရှေ့နေနဲ့ FBI ရာရှိတယ်ကျွန်တော်ပြောပြီးတိုင်တာဟုတ်ကဲ့အဲ့လိုတိုင်တော့ကြတော့ဟိုတက်တဲ့အထောက်အထားတွေပေးရတာရှိသလားဟိုကိုကောမင်းထွန်းဘက်ကတက်တဲ့အထောက်အထားတွေကိုဟိုပြပေးနိုင်တာရှိလားခင်ဗျာရှိပါတယ်တခုချင်းနဲ့ပြောကြအောင်နော်လက်နက်မောင်းခုမှုဆိုလို့ရှိရင်ဘယ်လိုတက်တဲ့မျိုးဟိုပြနိုင်လဲခင်ဗျာကျွန်တော်မှာဗီဒီယို record 4ခုလောက်ရှိပါတယ်သူဟုတ်ကဲ့ကျွန်တော်တို့ဒီကနေပြီးဒီကနေပြီးတော့ဒီမြန်မာပြည်ကိုပတ်စံတွေပို့ပြီးတော့လက်နက်တွေဝယ်ထားတယ်။ဟိုဘက်မြန်မာပြည်ကဒီလက်နက်ကိုင်အဖွဲ့အစည်းတွေရတယ်ရရှိကြောင်းကိုပြောထားတဲ့ဗီဒီယိုဖိုင်တွေကျွန်တော်ရှိပါတယ်ဟုတ်ကဲ့ငွေကြေးခွာချမှုနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုများဟိုပြောလို့ရလဲခင်ဗျာဘယ်လိုသက်သက်ပြီးပြနိုင်လဲခင်ဗျာငွေကြေးခွာချနိုင်မှုကြတော့လက်ရှိမှာသူအလူငွေကောက်ထားတဲ့ဒီအမေရိကန်နိုင်ငံသူနိုင်ငံသားတွေကြီးကပတ်စံတွေအများကြီးပဲပေါ့နော်ဒေါ်လာမီလီယံနဲ့ချီတဲ့ပတ်စံတွေရှိတယ်အဲ့ဒီအရအဓိကစည်ရင်းအချက်လက်ကကျွန်တော်တို့ရေမတွေ့ရဘူးသို့တော့လက်တလောဟိုတလောကဒီမီလီယံချီတဲ့အိမ်တွေပါတွေသူဝယ်ထားတာရှိတယ်ရှိရဆိုတော့အဲ့ဒီမှာပဲကျွန်တော်တို့ရေတော်တော် suspect ဖြစ်တယ်ပြီးတော့ဟိုဒီငွေကြေးနဲ့လက်ရှိအမေရိကန်နိုင်ငံအတွင်းမှာနေထိုင်တဲ့လူတွေကအိမ်မဝယ်နိုင်ကြဘူးလေများသောအားဖြင့်ဆိုတော့အဲ့ဒီဟာကိုလည်းစုံစမ်းစစ်ဆေးဖို့အတွက်ကြတော့ဒီ Federal Case နဲ့ဆိုင်သွားတဲ့ Money Laundry Case နဲ့ဆိုင်သွားတဲ့အတွက်ကျွန်တော်က FBI ရာရှိကိုအကူအညီတောင်းပြီးကျွန်တော်ကတိုင်ကြားထားပါ။ဟိုတိုင်းနဲ့ချီတဲ့အိမ်ဝဲတယ်ဆိုတာကဟိုဘယ်နှလုံးလဲခင်ဗျာ။ဟိုဟိုဘလော့ကတေချာလဲခင်ဗျာ။လက်ရှိမှာတော့ကျွန်တော်စီမှာကျွန်တော်သိရတဲ့လောက်ကတော့အိမ်တလုံးတန်းနဲ့ချီရဲ့အိမ်တလုံးကျွန်တော်ပြီးတော့သူအဲ့ဒီဟိုတလော Facebook မှာတင်ထားတဲ့ဒီအင်ဂရီယန်လို့ပေါ့နော်ပြီးတော့ဒီ ban ဒီ agreement ဒီစာချုပ်စာတမ်းတွေပေါ့အဲ့ဒီဟာတွေကိုကျွန်တော်တက်တည်ဖြစ်ကျွန်တော်ယူထားပြီးတော့အဲ့ဒီဟာတွေပြရတဲ့သူတင်ပြတဲ့အတွက်ကျွန်တော်သိရပါတယ်။နောက်ဟိုခုနဟိုနောက်တစ်ခုကဟိုအခွန်လိမ်လည်မှုဆိုတာလည်းဟိုတွေ့လိုက်တယ်အခွန်လိမ်လည်မှုဆိုတာဘယ်လိုပါမျိုးလဲခင်ဗျာ။ပုံမှန်အဲ့ဒီအခွန်လိမ်လည်မှုဆိုတာသူ့ရဲ့အင်ကမ်းပေါ့နော်အင်ကမ်းကလက်ရှိမှာသူကဒီစားသောက်ဆိုင်ဖြစ်ဖြစ်ဟိုသူ grocery တွေပေါ့နော်မြန်မာစားသောက်ဆိုင်ပုံစံမျိုးပေါ့ဒီအစားအစာရောင်းတဲ့ဆိုင်လေးတော့သူဖွင့်လာတော့ကျွန်တော်သိရတယ်။သို့တော့ပုံမှန်အဖြစ်အဲ့ဒီဝင်ငွေလေးကဟိုဘယ်လိုပြောမလဲဆိုတော့ IRS ကိုတရင်ပို့ထားလားပုံမှန်ဝင်ငွေလေးပဲပို့ထားလားသို့မဟုတ်တခြားဒီဟိုပတ်စံအနေနဲ့သူမဟုတ်ကောက်ကတွေပေါ့အဲ့လိုပုံစံမျိုးပေါ့နော်ဟိုလိမ်လည်ထားလားဆိုတဲ့ဟာကိုသိချင်တဲ့အတွက် IRS ကို IRS ဆိုတာဒီ American ဒီအခွန်အစည်းဌာနကိုကျွန်တော်စာပို့ပြီးတော့တိုင်ထားတာရှိပါဟိုဒီနေရာမှာဒါဟို American ဥပဒေနဲ့ဟိုဆွဆွဲတာဒါ American ဥပဒေနဲ့ဟိုတိုင်ကြားတယ်ဆိုတာကတော့ဒါလည်းဟိုတပိုင်းပေါ့လေနောက်တစ်ပိုင်းကဒီဟိုမြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့ဟိုစိုးရိမ်ပူပန်ချမ်းမှုရှိပါတယ်ဒီအချိန်တွေကဟိုထူးလဲထူးခြားတဲ့အချိန်တွေဆိုတော့ကြတော့သူတို့ကဟိုဒီကိုကမင်းထွန်းအခုလိုမျိုးမတ်ပန်ဆက်လို့ဟိုဆွဲလိုက်တဲ့ကိစ္စကြောင့်ဒီတော်လိုင်းရေးအတွက်ဟိုလက်နက်ဝယ်ယူတာတွေတော်လိုင်းရေးအတွက်ငွေကြေးထောက်ပံ့တာတွေဟိုအဲ့ဒါလိုတော်လိုင်းရေးလုပ်ငန်းတစ်ခုလုံးကိုပါထိခိုက်သွားမှာလားဆိုတဲ့စိုးရိမ်ပူပန်မှုရှိပါတယ်ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုကမင်းထွန်းဟိုထည့်သွင်းပြီးတော့စဉ်းစားတာမျိုးရှိလားအဲ့ဒါမျိုးဖြစ်နိုင်ခြေရှိလားကျွန်တော်စဉ်းစားထားပါတယ်သို့တော့ဖြစ်လာနိုင်စရာလည်းအကြောင်းရှိပါဘူးအဓိကကျွန်တော်စပြီးတော့တရားစွဲတဲ့ eligible ပေါ့နော်သူ့နာမည်တစ်ခုတယောက်တည်းကိုပဲကျွန်တော်စွဲတာဖြစ်ပါတယ်ပြီးတော့ဟိုနောက်တစ်ချက်ကလည်း American နိုင်ငံအတွင်းမှာနေပြီးတော့ဒီလိုမျိုးဒီ fire and the trafficking တွေလုပ်ဖို့မတင်ဘူးဆိုတဲ့ဟာလည်းဟိုနောက်ပိုင်းမှာဟိုတိတဲ့လူတွေတိသွားကြမှာပေါ့အဲ့လိုမျိုးပေါ့လောလောဆယ်ကတော့ကျွန်တော်ကဒါရာဇဝတ်မှုကျူးလွန်ထားတယ်ဆိုတဲ့အချက်ကိုပဲကျွန်တော်ကကင်ပြီးတော့ကျွန်တော်အမေရိကန်ဒီဖက်ဒရယ်အစိုးရနဲ့
ကြာရဥပဒေဌာနတွေကျွန်တော်အတိပေးပြီးတော့ကျွန်တော်တိုင်ကြားခြင်းဖြစ်ပါတယ်။တကယ်နဲ့တော်လိုင်းရေးကိစ္စတွေဒီဘက်ကဟာတွေတော့တိတ်ပြီးတော့ထိရောက်မယ်လို့မထင်ပါဘူး။ဟိုအဲ့တော့ဟိုတက်ဆိုင်ရာအဖွဲ့အစည်းတွေကနေပြီးတော့ကြတော့ဟိုကိုအုပ်ကမင်းထွန်းကိုဟိုအကြောင်းပြန်လာသို့မဟုတ်ဆက်တက်ပြီးတော့မေးမြန်းလာအဲ့လိုမျိုးတွေရှိပြီလားရှိပါပြီ။ဟုတ်ကဲ့အဲ့တော့ဟိုဘာတွေမေးတယ်လဲဟိုဘာတွေဘလို့အခြေအနေရှိတယ်လဲနောက်ဆုံးအခြေအနေကိုဟို update ပေါ့နော်တက်နိုင်သမျှပြောပြပေးပါခင်ဗျအဖေကအရာရှိတွေကတော့နှစ်ခေါက်ကျွန်တော်ကိုခေါ်တွေ့ပြီးတော့မေးပါတယ်ကျွန်တော်ဟိုတလောက်ပဲကျွန်တော်ယုံသွားပါတယ်သူတို့တွေရဲ့တချို့လိုအပ်ချက်ဒီဟိုတည်ကျင်တဲ့ဗီဒီယိုအချက်အလက်လေးပေါ့အဲ့ဒါလေးခေါ်မေးတာပါဖြစ်ချင်တော့လဲဗီဒီယိုအချက်အလက်တက်တွေတွေကကျွန်တော်ဒီမှာရှိတဲ့တက်တွေကမြန်မာလူတွေဖြစ်နေကြတယ်မြန်မာလူတွေဖြစ်နေကြတော့သူတို့နားမလည်တဲ့အချက်အလက်လေးရယ်ကျွန်တော်ဘာသာပြန်ထားတဲ့ဟာလေးတွေရယ်ကိုသူတို့ကြိုက်မကြိုက်ခေါ်ပြီးတော့စစ်ဆေးပြီးတော့မေးတာပါမေးပြီးတော့ဟိုလိုအပ်တာလေးတွေသူတို့တတိထားဖို့ရယ်ကျွန်တော်လည်းတတိထားဖို့ဘီယူဆိုင်ဖို့ရယ်လိုအပ်တဲ့လုံခြုံရေးရကျွန်တော်ဒီဟိုဖုန်းနံပါတ်တွေပါတွေပေးပြီးတော့နောင်ပြန်ဆက်သွယ်မယ်ဆိုပြီးတော့ပြန်လွတ်လိုက်တာအဲ့တည့်ရက်ကတော့ကျွန်တော်သွားပါတော့ဟုတ်ကဲ့ခင်ဗျာအခုအချိန်တွေကကျွန်တော်တို့ဒီဟိုတရားရေးအကြောင်းဥပဒေအကြောင်းเนี่ยပြောလို့ရှိရင်ရဲစီကိုကျွန်တော်တို့ကဟို report လုပ်ထားတာတိုင်ကြားထားတာဆိုတော့အစ်စ်မယ်ရှိသေးတာပေါ့เนาะရဲကစဉ်းစားအောင်ပေါ့စဉ်းစားပြီးတော့ကြတော့သူတို့ဘက်ကနေပြီးကြတော့ခိုင်လုံမှုရှိတယ်ဆိုမှအမှုဖွင့်ပြီးတော့တရားစွဲတာမျိုးလုပ်မှာပေါ့အခုကအဲ့လိုအမှုဖွင့်တရားစွဲတဲ့အစ်စ်ကိုမရောက်သေးဘူးတိုင်ကြားတဲ့အစ်စ်မယ်ရောက်သေးတယ်အမှုဖွင့်ပြီးတော့တရားစွဲမစွဲဆိုတာမသိရသေးဘူးဆိုတော့အစ်စ်အဲ့ဒါလို့ပြောလို့ရလားခင်ဗျာအဲ့ဒီအစ်စ်နဲ့တော့ပူပါတယ်မနေ့ကပဲကျွန်တော်ရဲ့ရှင်းနေဒီ FBI ရာရှိတဲ့စက်သွယ်ထားတဲ့ရှင်းနေကကျွန်တော်စာတွေပါတွေပို့ထားပါတယ်ပို့ထားတယ်ဆိုတာဒီအမှုဖိုင်တွေကိုလုတော့မယ်ပေါ့နော်ပြီးတော့လည်း FBI သူရတဲ့သတင်းအချက်အလက်တွေကိုကျွန်တော်ရှင်းနေကိုအပြင်းအထန်သူကအကျိုးအကြောင်းသူကလမ်းကြားတယ်ထင်ပါတယ်ဆိုတော့တချို့ဟာတွေကြတော့သူဒီရာရှိရဒီမှာဥပဒေကြောင်းတရားမပြောကြပါမပြောကြတဲ့အတွက်အများကြီးတော့ကျွန်တော်လည်းမသိဘူးပေါ့သို့တော်ရှင်းနေကဒီလိုဖိုင်တွေပါတွေဒီမြန်မြန်ဆန်ဆန်လုတ်မယ်ဆိုတော့ဒီအစင်းတော့ပူပါပြီလို့ကျွန်တော်ကယုံကြည်ပါတယ်ဟိုဒီလိုဖြစ်စဉ်မျိုးနဲ့ပတ်သက်ပြီးတော့ဟိုဒါမျိုးတွေတော်တော်များများလဲဟိုတခြားလူတွေလဲဟိုဒါမျိုးတွေဟိုစဉ်းစားနေတယ်စီစဉ်နေတယ်ဆိုတာမျိုးလဲကျွန်တော်တို့ကြားရတယ်လေဒီလိုကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ကြတော့ဒီတော်တော်များများဒီမြန်မာတွေကဟိုပြောကြတာမှာအမျိုးမျိုးရှိပါတယ်ဟိုဒါကဟိုပုံကူရေးရမကျင်တဲ့လူပုံကူရေးတိုက်ခိုက်တဲ့အနေနဲ့လောက်တာလို့မြင်တဲ့လူလည်းရှိတယ်နိုင်ငံရေးလို့မြင်တဲ့လူတွေလည်းရှိတယ်ဆိုတော့ဟိုကိုအုပ်ကမင်းထွန်းအခုလိုလောက်ရတဲ့အဓိကအကြောင်းကဘာလဲခင်ဗျာပုံကူရေးလားနိုင်ငံရေးလားဒါမှမဟုတ်ရှိရှိတခြားအကြောင်းတစ်ခုခုရှိသလားဘာကြောင့်ပါလဲခင်ဗျာအဓိကတော့ကျွန်တော်နိုင်ငံရေးပါနိုင်ငံရေးဆိုတာကမြန်မာပြည်တွင်းမှာဖြစ်နေတဲ့မြန်မာနိုင်ငံရေးလည်းမဟုတ်အမေရိကန်နိုင်ငံပေါ့နော်အမေရိကန်နိုင်ငံတွင်းမှာဒီလိုလိုင်စင်မဲ့ဥပဒေမဲ့ငွေကြေးတွေကောက်ခံတယ်ကောက်ခံပြီးတော့ဒီမုတ်ကဟုတ်ကလို့ဒီလက်နက်မောင်းကုပ်မှုတွေကိုလူသိရှင်ရလောက်ကြရတယ်ဥပဒေမဲ့ပြီးတော့ဒီဟိုအမေရိကန်နိုင်ငံသားတွေတောင်မှပဲဟိုချက်ချင်းလည်းငွေမဖြစ်နိုင်တဲ့ဒီမီလီယံနဲ့ကြီးရဲ့စီးမရှိကမ်းမရှိဥပဒေမဲ့အိမ်တွေဝယ်တယ်ဆိုတော့အဲ့ဒီဟာဒီအမေရိကန်နိုင်ငံရေးနဲ့သက်ဆိုင်တဲ့အတွက်ဒါဘောပဲကျွန်တော်ကအဓိကထားပြီးတိုင်တယ်နောက်ဆုံးမေးခွန်းလေးပါခင်ဗျာဟိုဒီအမှုကတရားရုံးရောက်မှာတေချာပြီလို့အဲ့လိုမျိုးစွန့်နိုင်တဲ့အဆင့်ရောက်နေပြီလားခင်ဗျာဟုတ်ကဲ့မကြာခင်ရောက်တော့မှာပါရောက်ပါပြီရောက်နေပါပြီ